အကစားလောက်တာများပြီးရိုးစစ်တွေနာကျင်ကြိုက်ခဲနေလားအသက်ကြီးလာတာနဲ့မြဒုနာခါနာကောင်းတဲ့လေးဘက်နာတွေကြောင့်ရိုးစစ်နာကျင်ရောင်ရမ်းလို့စိတ်ညစ်နေလားဂျန်စီကထရိုင်ဖလက်မှာပါတယ်ဂလူကို့စ်မင်းကရိုးနုမြမပြတ်စင်းရောက်ကောက်ွယ်ပေးပြီးပြတ်စည်းသွားတဲ့ရိုးနုမြကိုပြန်လဲတိစောက်ပေးတဲ့ကွန်ထရိုက်တင်ရဲ့ရိုးစစ်နာကျင်မှုတတ်တာစီတဲ့ MSM နဲ့ကုန်ခန်းသွားတဲ့ရိုးရင်းချင်းစီတ
चुनाव अध्यक्ष पेगा मेस्ट्रो चुनाव टिकोने सूचने टिको चुनाव सो अच्छे सुबह समय तब मैं टिको उपयोग हुआ था मैं नाइन जो आए चाव आए सो टिको एक चुगे दी सो तो ये ने सो ไอ้ยอมกูจะมาเชียร์ยายอยู่ดิอะไรอยู่เนี่ยเออแล้วเนี่ยกูเชียร์ยายอ่ะลงเนี่ยเนี่ยเสร็จแล้วว่าก็จะเชียร์ห้องตัวพวกอ่ะเว้ยกูไม่ได้เชียร์ยายพวกอ่ะเว้ยเสียงยายตัวเนี่ยจะเชียร์มาเว้ยเออทําไมเสียงยายตัวเนี่ยกูจะรู้ว่าเปลี่ยนเสื้อตัวเลยเชียร์มาเสียโอเคสู้ป่ะทําไมแม่ตัวจะเชียร์กูไปไปแทบตัวเว้ยสมมุติว่าไปกูจะเอาแทบตัวไปเลยสุดท้ายเนี่ยห้องสุดท้ายแม่กูอัดติดผิดตัวเนาะสอเออจะเชียร์ผิดตัวเนา
da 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 ตะเช่นขัดได้แต่มาป่าเลยตะเช่นตะโพก็เนาะเราต้องทุกคนเราต้องทุกคนเราได้ยังสิ่งของพวกนี้น่ะก็ติโก้เนี่ยสวมมาเสร็จแล้วเนาะเนาะมาเปล่าดูเลยว่ารูปนี้ป่ารูปพี่ก็ติโก้เนี่ยตะวันคันจ้าหมู่แล้วเราก็รู้ว่ามันไล่เนี่ยนี่ใช่ทีตะเช่นของตะเช่นนั้นส่วนเราเนาะต้องเอาแค่ไอ้ที่อาฆาตอตันด้วยมีตาเดี๋ยวแท้จริงๆอาฆาตเคยมีตาเสียในได้จริงๆจะฆ่าตาอย่ามีมีตา ก็แม้นะพูดได้ดูได้ดีพอเนี่ยเปลี่ยนสวยได้จริงๆแต่พอตีจะบ้างเนาะตลอดเปลี่ยนกูสัวอุ้มแม้สวยอดีตวงเนี่ยเราก็ตีก็ไอ้ตั้งแต่ทางเราเนาะตะเกียกโอ้ทยุดได้อยู่ไดเคยอ่ะโอเคอ่าทีละชิ้นด้วยโอ้อำนาจยากาเราเราที่โควิดยังเปลี่ยนแทนนี่แหละปิดขึ้นนี่แหละกาลายมาเราได้จ่าได้เราท้องกาลายมาย้ายจ่าได้เราอำนาจเนี่ยชุมนุมมาเราว่ามันน่ะบูรีได้อ่ะเนาะ ဒီကောနေဆိုရင်ကျွန်တော်တို့ကညခွန်နာရနေမနေ့ဦးနိုင်ဒီထောက်ရှော့တစ်ချက်မှမနာပဲရိုက်ခဲ့ရတာပေါ့เนาะအဲ့တော့ကျွန်တော်တို့ကအဲ့တင်းတစ်ခုလုံးနဲ့အရင်ပြန်မှန်းနေပထမအရင်ဒီကောနဲ့အရင်ပြန်မှန်းနေနောက်ထပ်ကျွန်တော်အရင်ရှိစစ်တွေကဘူးအော်တိုမက်တစ်ဖြည့်ဆိုင်ပေါ့เนาะသူတို့ကကျွန်တော်ကစဆုံးဟိုစပွန်ဆာရှစ်အနေနဲ့ပေးထားတာဆိုတော့သူတို့လည်းဟိုအဲ့သူတို့ရဲ့ဟိုတမိုးတီတ
make us make it cannot support support cannot the writer or the production design is the working design cannot your aim up right PF it's a point or effect is so through cannot so I again pin man get job like that the finish we more ညညလုံးကိုလေးရိုက်ခဲ့တဲ့အချိန်မှာတကယ်တော့ကျွန်တော် social chat မှာဒီတစ်ပတ်တော့နံပါတ်1ချိန်ရေပေါ့နော်ဒီ social chat လေးမှာနံပါတ်1ချိန်ဆိုတော့ဒီတချင်းကိုဟိုပို့ပေးတဲ့အရာပေါ့တချင်းကိုနားထောင်နေတဲ့အရာကိုရေးရချောကျွန်တော်တယောက်ချင်းနားထောင်နေကြတဲ့သူတွေအကုန်လုံးပို့ပေးရတဲ့တယောက်ချင်းဆိုတော့ Facebook အများကြီးတင်ပါတယ်ကျွန်တော်တို့ top 100 chat ထဲမှာဆက်ဝင်ဖို့အတွက်အများကြီးဆက်ဖြစ်ကြပါမယ်အချင်းတစ်ပုတ်ချင်းစီတစ်ပုတ်ချင်းစီတိုင်းမှာကျွန်တော်တို့ကလေးတဘုတ်တိုင်းတဘုတ်ချင်းစီတဘုတ်ချင်းစီကျွန်တော်စူရတဲ့အခါတိုင်းအဲ့တဘုတ်ချင်းစီကျွန်တော်တို့ကိုစိတ်ကူးနဲ့ပုံပွားတဲ့အခါတိုင်းပြီးတော့အဲ့စိတ်ကူးတွေကိုကျွန်တော်လက်တွေ့ပုံပွားတဲ့အခါတိုင်းကျွန်တော်တို့က
ဆောင်းဝိုင်းပြင်ရတဲ့လိုပဲကျွန်တော်စိတ်ကြောင်းတော့ကျွန်တော်တကယ်ပြင်ရတဲ့လိုပဲကျွန်တော်စိတ်ကြောင်းတော့ကျွန်တော်တကယ်ပြင်နေရတဲ့လိုပဲကျွန်တော်ဒီကိုယ်စုံနဲ့ကိုယ်ရရှိဝင်နဲ့ခံပါလေကျွန်တော်၃ရက်လောက်ကလေးနာရောက်ပဲအေးရတယ်နှစ်ယောက်ကယူလီလိုကိုဒီထဲမှာချိုးရတာတမင်းနဲ့ကောင်းကောင်းမစားရလေပူတွေတောက်ပြီးတော့မအိတ်နိုင်မစားနိုင်ဒီကြာယူ ဒီကွန်ပျူတာညနေပြန်ကိုနေပဲမခွာနိုင်အောင်လုပ်ခဲ့ရတာပေါ့နော်အဲ့ဒီတိုင်းပဲတချင်းတစ်ပုဒ်ကိုကျွန်တော်ဆိုရဲအခါတိုင်းမှာလည်းအစိတ်ကူးထဲမှာအချင်းချင်းဟိုမျက်ရည်ကြလိုက်ဟိုပေါက်ပွဲလိုက်ဆိုလိုက်အဲ့လိုမျိုးအချင်းချင်းယူတုပ်ပြီးဆိုခဲ့ကြတယ်အတန်သွင်းတဲ့အခါမှာလည်းဟိုအချင်းချင်းဆောင်ပွဲတွေအချင်းချင်းဖြီးတယောက်ပြီးတယောက်ပျက်ကြည့်ပြီးတော့ကဆူကြည့်အဲ့လိုမျိုးဆ
ထပ်လာလို့ရှိပါတယ်ခင်ဗျ။2021မှာကျွန်တော်ဒီ promo ဆိုရယ်နာမည်နဲ့ပဲကျွန်တော်ရဲ့တခုတော့အဲ့ဒါထပ်လို့ရှိတယ်။ဒီတီမတို့ရှိတဲ့ team ရှင်တွေကိုနောက်ထပ်တယောက်ချင်းစီအားပြည်စုံရိုက်တင်ပါတယ်။နောက်ဆုံးအားဖြင့်ဒီလည်းနောက်ထပ်ဘီကိုပြောနေပါတယ်ခင်ဗျ။အားလုံးဒီ covid ကာလကြီးနဲ့ကျော်လာနိုင်ပါစေလို့ဆုတောင်းပါတယ်။